ဒီရှယ်တော့ဒဂုံတက္ကသိုလ်ယုခဗိဒါဌာနပမောက္ခဌာနမှာတောက်တာမင်းမြတ်မှုဖြစ်ပါတယ်ဒီရှယ်တော့ယုခဗိဒါဌာနဟာဆိုရင်ဒဂုံတက္ကသိုလ်ဝင်အဆောင်30ကသိပ္ပံလမ်းပေါ်မှာတည်ရှိပါတယ်ဒီရှယ်တော့ဟာနိုင်ငံတကာနဲ့ပူးပေါင်းပြီးတော့သုတေသနတွေကိုလှောက်ဆောင်နေရှိတဲ့နေရာမှာကိုရီးယားနိုင်ငံရှုံးပေါက်နေရှင်ရဲ့ယူနီဘာစီတစ်ခုဟာလေအပါအဝင်ဖြစ်ပါတယ်ကိုရီးယားနိုင်င